တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါအနီမက်စ်အနီမဲကနေပြန်ကြည့်စုလိုက်ပါတယ်ကျွန်တော်ရင်းနဲ့ဆက်ပြီးမဲ့အနီမဲကတော့ဟေဘရိုဒိုင်းရဲ့အပီဆိုဒ်1ပဲဖြစ်ပါတယ်အပီဆိုဒ်1ရဲ့အစမှာလူတစ်ယောက်ကိုကွန်မြတ်ဖို့ပြင်ဆင်နေကဒါဝင်ရှိသူတွေလည်းကြည့်ရှုနေကြတယ်အသက်ခံရတော့မဲ့သူကိုနောက်ဆုံးပြောဆက်စကားရှိသေးလားလို့မေးတော့မရှိတော့ဘူးလို့ပြန်ဖြေတယ်ပါကော့တာလည်းခုတ်ပ
အီဝါကာခုတဲရွာမှာမွေးခဲ့တဲ့ရှီနိုဘီကလေးတဲ့ကတိုက်ခိုက်မှုတွေကိုတင်ခဲ့ရတယ်နင်တို့ရဲ့လေ့ကျင့်ကမှာလူတွေအများကြီးတင်ခဲ့ပြီမဲ့ကြံခဲ့တဲ့လူတွေရဲ့ခန္ဓာကိုယ်ကအရန်တမ်းမာသွားတယ်နင်တို့လူအတွက်ဓာတ်ကိုကျွအောင်လုပ်ဖို့ကမခက်ဘူးနင်နားလေသားပဲဆောက်ယူတဲ့ကောင်ကဓာတ်ကင်တိုင်းငါ့ကိုထိခိုက်ရန်လုပ်နိုင်မှာလားဒါတော့နင်ဂျူစုကမတုံးပါသေးဘူးနင်အဲ့ဒ
့မသိလို့ပောက်ခွဲပြန်တယ်အဲ့နောက်မှာတော့ငါဘာမှတောင်မလုပ်ခဲ့ဘူးဖြစ်နိုင်ရင်ငါ့ကိုနင်းတက်ပေးဟာနင်ဟိုဘက်လဲနေတော့ငါ့ကိုဝှက်ပေးလိုက်လေလောက်ပါငါလောက်ကမှတ်တမ်းတင်ဖို့ပဲနင်တန်လန်းကြီးဖြစ်နေလဲဘာမှမဖြစ်ဘူးနင်ចောင်းကိုဆက်ပြောလေငါចောင်းကမမိုက်ပါဘူးဟာငါငငယ်တုန်းကငါမိဘတွေကိုရွှေသူကြီးကတပ်ပစ်လိုက်တယ်ဘာလို့လဲမသိငါလည်းဘာမှမခံစားရဘူးရှီနိုဘီဖြစ်တဲ့ငါမှရှီမန်ချက်ဆိုတာလည်းရှိမနေဘူးခိုင်းတဲ့အတိုင်းတက်လိုက်တာပဲလေဟမ်ငါဘာလို့ဖမ်းခံရတာလဲဟုတ်လားအဲ့ဒါကငါရွာကနေထွက်သွားဖို့လုပ်လို့ပဲငါလုပ်ဖို့ကင်ဘက်တွေကတစ္ဆာဖောက်သွားပြီငါကိုရွှေသူကြီးကဖမ်းခံရအောင်လုပ်လိုက်တာရွာကနေဘသူကမှထွက်သွားခင်ပေးတာမှမဟုတ်တာဒါနဲ့နင်းရွာကနေထွက်သွားခြင်းရတာလဲနောက်နေ့မှတော့သူ့ကိုကျွဲဆွဲပြီးတပ်ဖို့လုပ်တယ်ကျွဲတွေလည်းဆွဲကနောက်ဆုံးမောပြီးလဲကုန်ပြီမဲ့ဂါဘီမာရူကတော့ဘာမှတောင်မဖြစ်ခဲ့ဘူးအရာရှိလည်းတင်းနေပြီဒီတိုင်းဆိုရင်ရာစွင့်ရုံရတိတ်ခါတော့သွားပြီပဲသူဆက်လိုက်တာနင်းကိုကြည့်ရတာမသိအောင်ခုခံနေတယ်လို့ပဲနင်းရွာကနေဘာလို့ထွက်သွားချင်ရတာလဲမင်းကငါမေးခဲ့တာဖြေအောင်လို့ပြောတော့ငါကရွာမှာအတော်ဆုံးပဲလေအဲ့ဒါကြောင့်တကြီးသမီးနဲ့လက်တခွင့်ရခဲ့တယ်လေဒါပေမဲ့သူ့သမီးကစောက်ပင်းကြီးသမီးကဘာလို့အဲ့လိုဖြစ်နေတာလဲငါမသိဘူးအိမ်ထဲဝင်ရင်ဖနှက်ချွတ်ခိုင်းတယ်ဖျားရှိခိုးခိုင်းတယ်ထမင်းစားရင်တော့ဆူတောင်းခိုင်းတယ်အဲ့ဒါကြောင့်ငါလည်းကြောင်ပြောက်ပြီးဒစ်လက်သွားတာလို့ပြောပြတယ်တကယ်မှငါကိုတကြီးကနောက်ဆုံးလို့တစ်ခုလုပ်ပေးဖို့ပြောပြီးငါကိုဖမ်းလိုက်တယ်လေသူ့ထောင်ချောင်မိသွားချိန်ကစလို့ငါလည်းဘာမှလုပ်လို့မရတော့ဘူးပေါ့စိတ်ဝင်စားဖို့မှမကောင်းတာလို့ပြောလိုက်တယ်။ညကျတော့ရုံရရှိကညီမအဲ့ကောင်နာကိုမသွားနဲ့။သူ့နာမည်ပြန်ကိုသိလား။ခန်းစားချက်မဲ့ဂါဘီမာရူတဲ့။သူ့ကိုဖန်တော့ကလူနှစ်ဆယ်ကိုတပ်ပြစ်တဲ့မိစ္ဆာကောင်ပေါ့။နောက်ပြီးသူတို့ရွာသူကြီးကလည်းရှင်စံဂျူကမသိသေးကိုစားထားတယ်လို့ပြောကြတယ်။သူ့ကိုတတိထားလို့ပြောတော့ဟုတ်ပါမလားလို့ပြန်မေးနေမိတယ်။ဟဲ့နင်ကမသိအောင်ခုခံနေတာပဲနော်လို့ပြောတော့သူလည်းမသိအောင်လုပ်ခဲ့တာကိုပြန်တွေးမိပြီ။မနှက်ဖြန့်ကြရင်အဆုံးသတ်လိုက်တော့မယ်လို့ဆုံးဖြတ်လိုက်တယ်။နောက်နေ့မှသူ့ကိုစီပူတဲ့ထဲကျော်ပြီးမဲ့ပြန်ထွက်လာလို့အံ့ဩနေကြကအရာရှိလည်းလန့်နေခဲ့တယ်။ငါဘာလို့စက်တောင့်ခံနေရတာလဲ။တန်ရောဆန်လည်းမရှိဘဲနဲ့တေးတဲ့နေပြီလို့တွေးနေခဲ့တယ်။စော်လေးလည်းအရာရှိအကုန်စီစဉ်ပြီးသွားပြီစဖို့ ready ပဲလို့ပြောလိုက်တယ်။နောက်တစ်ခါမှဂါဘီမာရူကိုတခြားတဲ့နေရာကိုခေါ်သွားပြီဒီတစ်ခါရောဘလို့ကွက်မျက်မှာလဲ။ငါပင်မနေပြီလို့ပြောတော့ဒီတစ်ခါတော့မင်းသိပြီပဲ။အဲ့မှာသူ့ကိုအခန်းတစ်ခုထဲကိုခေါ်သွားတယ်။သူမကအဲဒိုမျိုးကလွတ်လိုက်တဲ့ဓာတ်သမားယမတာအာဆင်မွန်စာကီရီပဲလို့ပြောလိုက်တယ်။အမတာမျိုးဆက်ကရူနင်ပွဲရထားတဲ့မိသားစုဖြစ်ကမျိုးဆက်ချီပြီးဓာတ်သမားလုပ်ခဲ့တာမို့လို့ခေါင်းကိုတစ်ချက်ထဲနဲ့ဖြတ်နိုင်အောင်လုပ်နိုင်စွမ်းရှိတယ်။ရှီနိုဘီကြီးဂါဘီမာရူရှူကံဘီယန်ကြီးကနင်းကိုတတ်ဖို့အမိန့်ချထားတယ်။နင်းသိချင်းနဲ့မလား။နစ်ဆန်နာကိုဖြည့်ဆည်းပေးမယ်။သူလဲလန့်နေကဒီစော်ကတကယ်ကြီးကင်တော့မှာပဲလို့တွေးရင်လက်ထိတ်ကိုဖြတ်လိုက်ပြီးနောက်ကနေခုတ်လိုက်ပြီးမှရှောင်လိုက်တယ်။ဘာလို့ရှောင်လိုက်တာလဲ။နင်းမရှောင်ရင်သိနေပြီနော်။ဂါဘီမာလူလဲသူ့လည်းပဲထိသွားတာကိုတွေးလိုက်တယ်။သူမကပြေးခုတ်တော့မသိချင်သေးဘူးလို့တွေးရင်ရှောင်လိုက်တယ်။စကီရီလဲငါကလူတွေရဲ့နောက်ဆုံးချိန်နေရှိနေခဲ့လို့လူတွေတိတ်ကန်ဒီမှာခန်းစားရတာတွေကိုသိယူခဲ့တယ်။တချို့ကတော့တေးချင်းနဲ့ဆိုပြီးလိန်ညာကြတယ်။နင်းချောင်းကိုနားထောင်တော့နင်းကနင်းမိမကိုချစ်နေတာလေ။အဲ့ဒါကြတော့လန့်သွားတယ်။နင်းသက်ရှင်ရှင်နေတာသူမကြောက်လေလို့ပြောတော့ဓာတ်ကိုယူပြီးတိုက်ခိုက်တယ်။ဆာကီရီလည်းနင်းမိမတို့ခံစားချက်ရှိနေလို့တတ်မရတာလို့ပြောတော့တိတ်ဆန်းငါဘလို့ရှင်တန်ခဲ့လဲဆိုတာကိုနင်းမသိဘူး။ငါကခံစားချက်မဲ့တယ်လို့ပြောရင်တိုက်ခိုက်ဖို့လို့တော့အတိတ်ကိုပြန်တွင်းမိတယ်။ဂါဘီမာရူလည်းငါကခံစားချက်မဲ့တယ်။နင်းကိုလည်းရုပ်ဆိုးတာတွေပဲပြနိုင်တယ်ပြောတော့အဲ့ဒါမဟုတ်ပါဘူးဟာနင်းတယောက်ပဲငါကိုမငင်းခဲ့တာလေရွာမှာယောက်ျားတွေကစစ်တိုက်ပြီးမိမတွေကခလေးမွေးပေးရတာလေအဲ့ဒါကြောင့်ငါတို့ကတာမန်ဘွားမှာနေထိုင်ခွင့်မရှိဘူးအဲ့လိုဖြစ်အောင်ငါအဖေကငါမျက်နှာကိုဖျက်ခဲ့တယ်ဒါပေမဲ့စိတ်ကိုတော့တိတ်ဆုံးအောင်လုပ်မရဘူးလေလို့ပြောရင်းနန်းလိုက်တယ်သူလဲရှက်နေပြီနင်းမျက်နှာကနီရဲနေတာပဲအဲ့ဒါခံစားချက်မဲ့နေတာမဟုတ်ဘူးလို့ပြောခဲ့တယ်အဲ့နောက်မှာသူလဲလူတက်ရတာကိုညီငွေလာလို့နှစ်ယောက်ထဲပဲဘွားကိုအစ်စေဖျက်တမ်းဖို့ဆုံးဖြတ်လိုက်ကရွာသားကြီးကိုအဲ့ကိစ္စပြောပြတော့ခွင့်ပြုမဲ့ထင်ခဲ့ပေမဲ့အဖမ်းခံခဲ့ရတယ်သူလဲဆက်လက်တိုက်ခိုက်ရင်ငါကခံစားချက်မဲ့တယ်လို့အော်နေခဲ့တယ်ဆက်ပြီးအဖွားကမဖြစ်နိုင်ဘူးလို့ပြောတော့ဖြစ်နိုင်တယ်ဒါကရှုကံဘီယင်ကြီးရဲ့လူငင်းချမ်းသာခွင့်ပဲအပြစ်တွေအလုံးရှင်းသွားပြီးဘီယင်ကြီးရဲ့ကောက်ကွယ်မှုရှိမှမို့လို့နင့်ကိုဘယ်သူမှတိုက်ခိုက်အောင်လုပ်လို့မရတော့ဘူး
Tapi emak terbodoh ni mushi de. Nee, tu kahbau siasan jauh sura ni aku tuabi, mesti nainan nasi kau sura biya ma. Eni aku lulu cuci bulu, PNG ka shampoo ye apa de lulai bi me. Panie pau ni lau ni bi yang nak ada. Ena cang PNG le, eni aku kerja sini dah pi me. Tena ingat lomga tiran cang ni cendari tega luyu cebi. Eni aku lulai, mesti senjul me tu ko apa tengah lomjen cang aku bi me lu main tuk ada. Sakiri le, naga cemi. Shintan chen sa yi bianbiang le duri gu sha bu la kye da. Nao bi, ni mei ma ka juan ma bai shi ni dee de. Ni pan khan ya chen a sa bi, padu ko ma sa ka ma biao bai ni ni de. Cha ya da, ni bian la mei ru jong chi ni de bong bai. Alu biao da tu le an o ni de. Ni ta cha tu ri ni a jong gu tua bi, a pi ka ne lu nai mei ni ne bai, ni mei ma si bian nai ma. Ero ni pa yu chen ma le lu mei ro, ya shi ka. Alu ya zui kang gu, ek e sa tuan ne lu ma bai nai bu. Bian ji mei gu lun sa na la. Kiyo ma sa yu. Nengo ba tu ne du ngay apu wi me. Cha na, khan sa chan me, Gabimaru. Tu le tu mei ma gu dui yin, mei yi ba cha la bi. He, ni ngay ni ju su gu mien chen ne ma la. Ngay bia me lu bjo yin tong lai de. Nengo hi bo su. Emma ta cha tu liye ba ma thai ne bi, man pi lai de. Ngay ma ti si gu sha me li. E, sao yan lan ne, ngay ne like he. Ngay ru e ru miyo gu chen dua me. Ha? Jung gu da ma dua bu la lu mei do. Ni ma dua chen yin, ta bodu ta da gu pia lai me li. Ma ho ba bu. Tuame. Ngā pa tūdui nē bēnshin sāng yā bāsī. Ngā tā shēn lēp jā nā mē lūp jō lāy dē. A sōng lī jī shū bī kē jā lū tēngē jēnō ālō ngō tūbā jītū tēn shī bārē.